မောင်းနှင်းပါနေစင်မနဲ့ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်သပါတယ်ဒီကနေ့မနဲ့အားလုံးနဲ့ဝေငှခွန်အားပေးမဲ့ခေါင်းစဉ်ကတော့တင့်ကိုကူညီခြင်းနဲ့ဖရာတင့်ကိုကူညီနိုင်တဲ့ဖရာသခင်အကြောင်းကိုရှင်းပြမှာဖြစ်ပါတယ်အခြေပြုခြင်းတကြံအရင်ဖရာအောင်ပါရှမသက်ခရင်အခန်းကြီး၈အငယ်၁ကနေ၄ဖြစ်ပါတယ်ကျွန်တော်ဖတ်ပါမယ်ကိုတော်ဒီတောင်ပေါ်ကဆင်းကြွတော်မူလင်မြားစွာတော်လူအပေါင်းတို့ဒီနောက်တော်တို့လိုက်ကြ၏ထိုအခါနူနာဆွဲတော်သူတယောက်ဒီညွတ်ပြက်လျက်သခင်အလိုတော်ရှိလင်ကျွန်တော်ကိုတန့်ရှင်းစေနိုင်တော်မူသည်ဟုလျှောက်လေ၏ယေရှုကလည်းငါအလိုရှိ၏တန့်ရှင်းခြင်းတို့ရောက်စေဟုမိန့်တော်မူလျက်လက်တော်ကိုဆန့်၍ထိုသူကိုတို့တော်မူ၏ထိုခဏချင်းတွင်နူနာပြောက်၍တန့်ရှင်းခြင်းတို့ရောက်လေ၏ယေရှုကလည်းသင်တည်းပြုဤအကြောင်းကိုအဘယ်သူအားမျှမပြောနှင့်ယေဘရဟိထံသို့သွား၍ကိုကိုပြလောသူတပား၌တက်တည်ဖြစ်စေခြင်းကမောရှေစီရင်မာထားသောပူဇော်တက္ကာကိုဆက်လောဟုမိန့်တော်မူ၏ချစ်တော်ညီကိုမောင်မတော်တခင်ယေရှုခရစ်တော်တောင်ပေါ်ကနေဆင်းကြွတော်မူလင်းနဲ့ဘာကိုဖော်ပြနေရလဲဆိုတော့တောင်ပေါ်ဒေသနာဟောပြီးပြီရှမသက်ခရစ်ဝင်ခန်းကြီး9ခန်းကြီး6ခန်းကြီး9ဒီ3ခန်းလုံးမှာတောင်ပေါ်ဒေသနာဆက်တိုက်ဟောပြီးပြီတခင်ယေရှုခရစ်တော်ကတောင်ပေါ်ဒေသနာအရှိကြီးတပုတ်ဟောပြီးမှတခင်ယေရှုခရစ်တော်ကတောင်ပေါ်ကနေဆင်းလာတယ်တဲ့တောင်ပေါ်ကနေဆင်းကြွလာတဲ့အခါမှာဘာကိုအရင်တော့တိုးလဲဆိုတော့နူနာဆွဲတဲ့သူတယောက်ကိုအရင်တော့တိုးတယ်နူနာဆွဲတဲ့သူတယောက်ကတခင်ယေရှုခရစ်တော်အကြောင်းသိပြီးသားဖြစ်တယ်။ဒါကြောင့်တခင်ယေရှုခရစ်တော်စီမှာလာပြီးတော့မှဆုတောင်းခံတဲ့အတနာခံတဲ့ဘယ်လိုဆုတောင်းအတနာခံလဲဆိုတော့နူနာဆွဲတဲ့သူကပြုတ်ဝတ်ပြီးမှတဲ့တခင်အလိုတော်ရှိရင်တဲ့ကျွန်တော်ကိုတန့်ရှင်းစေပါတဲ့ကျွန်တော်ကိုတတ်တာစေပါတဲ့အဲ့လိုမျိုးဆုတောင်းတာအတနာခံတာဆိုတော့တခင်ယေရှုခရစ်တော်ကငါအလိုတော်ရှိတယ်နင်တန့်ရှင်းခြင်းတို့ရောက်စေလို့အမိန့်ပေးလိုက်တဲ့ခါမှာတကယ်လဲချက်ချင်းချက်ချင်းဆိုသလိုတဒင်ကအသွင်းမှာနူနာတကိုယ်လုံးနူနာဆွေးနေတဲ့ယောဂာတဲ့ကချက်ချင်းဆိုသလိုတန့်ရှင်းစင်ကြယ်ပြီးတော့မှပျောက်ကင်းတက်တာသွားတယ်အားလုံးလဲဟင်ကနဲ့ဟာကနဲ့ဖြစ်ကုန်တယ်အော့အော်မိမောတွေဝေးစရာဖြစ်ကုန်တယ်ဘာလို့လဲဆိုတော့တခင်ယေရှုခင်မှာပဲမဟုတ်တော့ဒီခင်မှာအဲ့လိုဖြစ်ခဲ့ရင်လဲကျွန်တော်တို့အံ့ဩနေမှာပဲဒီကနေ့ဒီနေရာမှာကျွန်တော်အဓိကဖော်ပြချင်တာကတခင်ယေရှုခရစ်တော်ဒီတင့်ရဲ့ယောဂါတင့်ရဲ့အခက်ခဲတင့်ပြဒနာကိုကူညီဖြေရှင်းကုသပေးခြင်းနဲ့ဖရာသခင်ဖြစ်တယ်။ကုသပေးခြင်းနဲ့အလိုတော်ရှိုံနဲ့မလောက်ပါဘူး။သူကုသပေးနိုင်တဲ့တကူလည်းရှိမှဖြစ်မယ်လေ။ဟုတ်တယ်နော်။ဥပမာလူတယောက်ကိုကျွန်တော်တို့အကူအညီသွားတောင်းတယ်ဆိုရင် तू ကတအားကူညီပေးခြင်းပေမဲ့သူ့မှာကူညီပေးနိုင်တဲ့ပါဝါတကူအစွမ်းအစမရှိဘူးဆိုရင်သူကစိတ်ထဲမှာတော့အေးငါတအားကူညီချင်တယ်ဟေးနင့်ကိုဒါပေမဲ့ငါ့ကိုကူညီဖို့ရန်အတွက်အားမရှိဘူးငါ့ရဲ့အတိုင်းတာကအဲ့ဒီအတိုင်းတာအထိမရှိဘူးဟုတ်တယ်နော်တမျိုးကြုံဘူးလားကြုံဘူးတယ်ကျွန်တော်ကိုယ်တိုင်လည်းကြုံဘူးတယ်တခါတလေသူများတွေကိုကျွန်တော်ကတအားကူညီချင်တယ်ဒါပေမဲ့ကူညီချင်ပေမဲ့စိတ်ထဲမှာပဲကူညီဖို့ပဲစိတ်အားထက်တန်နေတာတကယ်တမ်းကကျွန်တော်တို့ကအဲ့ဒီဟိုဘာလဲကူညီနိုင်တဲ့ခွန်အားမရှိဘူးဖြစ်နေတယ်ကူညီချင်တဲ့စိတ်ရှိတယ်ကူညီချင်တဲ့အားမရှိဘူးဒီတိုင်းပဲကျွန်တော်တို့တခါတလေသူများကိုအကူအညီတောင်းတဲ့အခါမှာလဲကူညီနိုင်တဲ့သူကမကူညီချင်ဘူးကူညီချင်တဲ့သူတချို့ကလည်းမကူညီနိုင်ဘူးအဲ့လိုမျိုးဖြစ်နေတယ်။ထပ်ပြောမယ်နော်နားလည်လားမသိဘူးနော်။တခါတလေအကူအညီတောင်းတဲ့အခါမှာအကူအညီပေးတဲ့သူကအ ਨੇ ဆုံးအရေးချင်းနှစ်ခုရှိကိုရှိနေရမယ်။နံပါတ်1တခုကသူကူညီချင်တဲ့စိတ်ရှိနေရမယ်။နံပါတ်2တခုကသူ့မှာကူညီနိုင်တဲ့အစွမ်းအစားရှိရမယ်။ဟုတ်ပြီနော်။ဆိုတော့တခင်ယေရှုခရစ်တော်မှာအဲ့ဒီလိုမျိုးကူညီနိုင်တဲ့အစွမ်းအစတကူရှိတယ်လို့ကူညီချင်တဲ့အလိုတော်ချစ်ချင်းမေတ္တာစိတ်ထားလဲသူ့မှာအပြည့်အဝရှိတယ်။ဒီကျမ်းချက်ကိုရှင်လုကာနဲ့ရှင်မာကုမှာဖော်ပြထားတာလည်းပါတယ်နော်။အဲ့ဒီနေရာတွေမှာဆိုရင်အထူးသဖြင့်ဖော်ပြတာကတခင်ယေရှုခရစ်တော်ကအဲ့ဒီလူနာကိုဂယုနာတက်ရောက်တာတနာတော်တာချစ်ချင်းမေတ္တာထားတာဒါကြောင့်တခင်ယေရှုခရစ်တော်ကကူညီနိုင်တဲ့အစွမ်းအစပါဝါတကူပဲရှိုံမကဘူး။သူ့မှာကူညီချင်တဲ့တနာတဲ့စိတ်ရှိတယ်။ကူညီချင်တဲ့ဂရုဏာစိတ်ရှိတယ်။ကူညီချင်တဲ့ချစ်ချင်းမေတ္တာစိတ်ရှိတယ်။ဒါကြောင့်ချစ်တော်ညီကိုမောင်တို့တခင်ယေရှုခရစ်တော်ဟာတင့်ကိုကူညီနိုင်တဲ့ဖခင်ဖြစ်တယ်လို့တခင်ယေရှုခရစ်တော်ဟာတင့်ကိုကူညီချင်တဲ့ဖခင်ဖြစ်တယ်။ဟာလေလုယ။ဒီမှာကြည့်ပါလား။နူနာဆွေးတဲ့သူကိုတခင်ယေရှုခရစ်တော်ကကူညီချင်ပြီးတော့မှကူညီနိုင်တဲ့အစွမ်းအစားရှိလို့နူနာကချက်ချင်းတက်တာပျောက်ကင်းသွားတယ်။
ချက်ချင်းတက်တာပျောက်ကင်းသွားပြီးတော့မှသခင်ယေရှုခရစ်တော်ရဲ့တက်တည်အဖြစ်ဖြစ်လာတယ်။ကျမ်းစာမှာပြောတယ်လေတက်တည်ဖြစ်စေခြင်းကမောရှေစီရင်မာထားတဲ့ပူဇော်တက်ကကိုဆက်လို့ဘာလဲလဲတက်တည်ဖြစ်စေခြင်းကဖယောင်းပုံးတော်ထင်ရှားဖို့ရန်အတွက်တက်တည်ခံဖို့ရန်အတွက်အခွင့်အရေးဖြစ်လာတယ်။ဒါကြောင့်ချစ်တော်ညီကိုမောင်မတို့တမန်ကျမ်းစာမှာရှိတဲ့နူနာဆွဲတဲ့ယောဂာတဲ့တယောက်တော်မှာသခင်ယေရှုရှိမှယုံယုံကြည်ကြည်နဲ့လာစုတောင်းခံတဲ့အခါမှာသခင်ယေရှုခရစ်တော်ကကုသပေးခဲ့တဲ့ဆိုရင်ဒီကနေ့အခုနားထောင်နေတဲ့သင်နဲ့ကျွန်တော်အသက်တာမှာရောဖယောင်းသခင်မကူညီနိုင်ဘူးလားကူညီနိုင်တာပေါ့ဖယားသခင်မကူညီချင်ဘူးလားကူညီချင်တာပေါ့ဖယားသခင်ကတင့်ကိုတိတ်ချစ်တာနော်ထပ်ပြောမယ်ထပ်ပြောမယ်ညီကိုမောင်မတို့ဘယ်သူဘယ်ဝါတင့်ကိုထားခဲ့ထားခဲ့ဘယ်သူဘယ်ဝါတင့်ကိုမချစ်တော့ဘူးလို့ပဲပြောပြောဘယ်သူဘယ်ဝါတင့်ကိုဘယ်တော့မှအဖက်မလုပ်ပဲဖြစ်ဖြစ်ကျွန်တော်ပြောမယ်ဖယားသခင်တင့်နဲ့အမြဲတမ်းရှိတယ်ဖယားသခင်တင့်ကိုချစ်တယ်ထပ်ပြောမယ်ဖယားသခင်တင့်ကိုချစ်တယ်ကွန်မန့်ထဲမှာမှန်သွားကြည့်ဖယားသခင်ကျွန်တော်ကိုချစ်တယ်လို့မှန်သွားကြည့်comment ထဲမှာမှန်သွားကြည့်ဖယားသခင်ငါ့ကိုကူညီချင်တယ်လို့မှန်သွားကြည့် comment ထဲမှာမှန်သွားကြည့်ဖယားသခင်ငါ့ကိုကူညီနိုင်တယ်လို့မှန်သွားကြည့်အဲ့ဒါတင့်ကိုယုံကြည်ခြင်းဖြစ်ပွားစေတဲ့စကားဖြစ်ပါတယ်တင့်ယုံကြည်ခြင်းဖြစ်ပွားလာတဲ့အခါမှာဖယားသခင်စီမလာဆုတောင်းတဲ့အခါမှာဖယားသခင်ကတင့်ကိုအံ့ဩပွေဟာကနဲ့ဟင်ကနဲ့ဖြစ်စေမဲ့ဖယားဖြစ်တယ် hallelujah ထိုဖယားသခင်နာမသာ၍ဘုန်းကြီးပါစေဒါကြောင့်ရှမသက်ခရုရဲ့ခန်းကြီး7အငယ်28မှာလည်းသခင်ယေရှုခရစ်တော်ကိုယ်တိုင်ဒီလိုဂတိစကားပေးခဲ့တာဗောဘယ်လိုဂတိစကားမျိုးလဲဝန်လေး၍ပင်ပန်းတော်သူအပေါင်းတို့ငါထံတို့လာကြလောငါသည်ချမ်းသာပေးမည်ဟာလေလုယာချစ်တော်ညီကိုမောင်တို့အခုနားထောင်နေတဲ့တင့်အသက်တာထဲမှာဘာအခက်ခဲရှိလဲဘာပြဿနာရှိလဲဘာယောဂါရှိလဲဘာမကျမ်းမာမှုရှိလဲတင်ကိုယ်တိုင်မဖြစ်နိုင်တော့ဘူးကွာဆိုတဲ့အရာတွေဘာတွေရှိလဲသခင်ယေရှုခရစ်တော်စီမှာလာပါတင်ဒီကနေ့ဘယ်ကိုသွားနေရလဲဘသူ့ကိုသွားမှဟိုအားကိုးနေရလဲယေရှုခရစ်တော်ဖခင်ကတင့်ကိုကြိုနေတယ်လာပါငါသားငါသမီးငါကနေတော့ချစ်တယ်ငါနေတော့ကုသပေးခြင်းနဲ့ငါနေတော့ပြည်လဲစေခြင်းနဲ့ငါနေတော့ပြဿနာကိုကူညီမယ်ငါကကူညီနိုင်တဲ့ဖခင်ဖြစ်တဲ့ကူညီခြင်းနဲ့ဖခင်လည်းဖြစ်တဲ့ဟာလေလုယာကျွန်တော်ရှိမှပြောပြပြလေလူတယောက်ကူညီတဲ့အခါမှာအ ਨੇ ဆုံးကူညီခြင်းနဲ့စိတ်ရှိရမယ်ကူညီနိုင်တဲ့ပါဝါတကူအစွမ်းစားရှိရမယ်ဒါမှလူတယောက်ကိုအဆအဆုံးကူညီနိုင်မယ်မဟုတ်ဘူးလားယေရှုခရစ်တော်ကအဲ့ဒီအချက်နဲ့ပြည့်စုံတဲ့သူဖြစ်တယ်တင်ကိုးကွယ်တဲ့ဘုရားသခင်ကအဲ့ဒီအချက်နဲ့ပြည့်စုံတဲ့ဘုရားဖြစ်တယ်ဒါကြောင့်ချစ်တော်မိတ်ဆွေတင်အခက်ခဲကြုံလာတဲ့ခါမှာဘုသူ့သွားရှာနေရလဲယေရှုခရစ်တော်ကိုလာရှာပါယေရှုခရစ်တော်ကတင်ကိုဂတိပေးပြီးပြီဘာဂတိလဲပင်ဝန်လေးနေသလားတဲ့ပင်ပန်းနေသလားတဲ့ငါစီမလာစမ်းပါတဲ့နေတို့ဘာလို့ငါစီမမလာတာလဲတဲ့ချစ်တော်ညီကိုမောင်မတို့ယေရှုစီအမြင်ပြန်လာပါတော့ယေရှုခရစ်တော်တင့်ရဲ့ပြဿနာကိုပြေလည်စေနိုင်တယ်။အာမင်။ယေရှုခရစ်တော်တင့်ကိုကုသပေးနိုင်တယ်။အာမင်။ယေရှုခရစ်တော်ဒီတင့်ကိုဟာကနဲ့ဟင်ကနဲ့အံ့ဩဖွယ်ဖြစ်စေမဲ့ဘုရားသခင်ဖြစ်တယ်။ဒါကြောင့်ယေရမိခန်းကြီး33အငယ်3မှာကြိုတင်နှစ်ပေါင်းရာချီထောင်ချီကလေးကကျွန်တော်တို့ဂတိပေးထားပြီဘုရားသခင်ကငါ့ကိုခေါ်လို့ငါထူးမိတဲ့။ဒါဘသူပြောရလဲ။ဘုရားသခင်ပြောတာ။ဘုရားသခင်ကိုခေါ်ကြည့်ပါညီကိုမောင်မတို့။ထိုဖယားသခင်ရဲ့နာမကိုခေါ်ကြည့်ပါယေရှုခရစ်တော်ဖယားဖြစ်တဲ့ထိုဖယားသခင်ရဲ့နာမကအာမင်ယေရှုခရစ်တော်ဖယားသခင်ဒီတင့်ကိုကူညီပေးနိုင်တဲ့ဖယားဖြစ်တယ်ကျွန်တော်ကိုကူညီပေးနိုင်တဲ့ဖယားဖြစ်တယ်ဟာလေလုယာဒါကြောင့်ဒီကနေ့မနေ့ဒီကျမ်းချက်အားဖြင့်နူနာဆွဲတဲ့သူကိုသခင်ယေရှုခရစ်တော်စကားတခွန်းနဲ့တတ်တာစေတဲ့ဒီတာရကလေးအားဖြင့်ကျွန်တော်တို့အလင်းယူရအောင်ကျွန်တော်တို့အတွက်တည်ဆောက်စရာဖြစ်စေပါခေါ်ရင်ထူးတဲ့ဖယားဖြစ်တယ်အာမင်လူတွေမကူညီနိုင်တဲ့အရာကိုယေရှုခရစ်တော်ဖခင်ကူညီနိုင်တယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေဒါကြောင့်ချစ်တော်ညီကိုမောင်တော်မတို့ယေရှုခရစ်တော်ဖခင်စီမှာလာပါသူဟာတင့်ကိုကူညီနိုင်တဲ့သူဖြစ်တယ်လို့ကူညီပေးနိုင်တဲ့အစွမ်းစားရှိတဲ့သူလည်းဖြစ်တယ်ဆိုမှကျွန်တော်ဝေငါရင်နဲ့နှီးကုံချုပ်ပါတယ်အတူတူဆုတောင်းရအောင်ယေရှုတော်ချီးမွမ်းတဲ့ကိုတော်ဒီကနေ့မနက်မှာလဲကျွန်တော်တို့ကိုကူညီပေးခြင်းနဲ့ဖခင်ကျွန်တော်တို့ကူညီနိုင်တဲ့ဘုရားသခင်ဒီယေရှုခရစ်တော်ဘုရားဖြစ်တယ်။ဒါကြောင့်ဝန်လေး၍ပင်ပန်းတဲ့ကျွန်တော်ညီမတို့ကိုယေရှုခရစ်တော်ကဂတိပေးခဲ့တယ်။ငါစီလာပါ။ငါစီလာပါလို့ဂတိပေးခဲ့တယ်။ဒီအကြောင်းကိုတန်ရှင်တော်ဝိညာဉ်တော်ဒီကနေ့မနက်မှာဖော်ပြတယ်။ဖော်ပြတဲ့ထိုတန်ရှင်တော်ဝိညာဉ်တော်နာမတော်၍ဘုန်းကြီးပါစေ။ဟာလေလုယာ။အသက်တာထဲမှာအခက်ခဲရှိသည်မကျမ်းမာခြင်းဖြစ်လာသည်ကျွန်တော်တို့မဖြေရှင်းနိုင်တဲ့အရာဖိအားရှိလာသည်ယေရှုခရစ်တော်စီမှာလာဖို့ရန်အတွက်တန်ရှင်တော်ဝိညာဉ်တော်ဆက်လက်မဆာကောင်းချီးပေးပါမိကြောင်းယေရှုတော်ချီးမွမ်းတဲ့ဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်အားအာမင်အရောက်ချင်းစီတိုင်းကိုဖခင်ရှင်တာ၍ကောင်းချီးပေးပါစေတော့